နံပါတ်3ရေများများတောက်ပါရေတောက်တာခန္ဓာကိုယ်ကျန်းမာစေနိုင်ပါတယ်မျက်နှာအဆီတွေဖယ်ရှားဖို့အတွက်လည်းအထောက်ပံ့ဖြစ်စေတဲ့နည်းလမ်းကောင်းတစ်ခုပါရေတောက်တာအစားတွေအများကြီးမစားမိအောင်ကောက်ွယ်ပေးပြီးတော့အဆီဘူတွေဖြစ်မလာအောင်လို့လှုံ့ဆော်ပေးနိုင်ပါတယ်ကိုရင်းစီဝါကာမဖြစ်စဉ်တွေကိုကောင်းကောင်းလည်ပတ်စေပြီးတော့အဆီဘူတွေကိုလောင်ကျွမ်းစေဖို့အားပေးပါတယ်နံပါတ်4အရက်လျှော့တောက်ပါအရက်တောက်သုံးမှုကမျက်နှာအဆီတွေကိုစုစေပြီးမျက်နှာအန်းအောင်ဖြစ်စေပါတယ်အရက်တောက်သုံးမှုကကိုယ်လေးချိန်တက်လာစေဖို့လည်းအထောက်ပံ့ပေးနေပါတယ်ဒါကြောင့်အမျိုးသားတွေအနေနဲ့တစ်နေ့ကိုအရက်အလွန်ဆုံး2ခွက်လောက်ပဲတောက်သင့်ပါတယ်အမျိုးသမီးတွေကတော့1ခွက်လောက်ပဲတောက်သင့်ပါတယ်တက်နိုင်ရင်တော့အရက်နဲ့အယ်ကိုဟောပါတဲ့တောက်စရာတွေကိုရှောင်မှုပြောပြစေအယ်ကိုဟောပါတဲ့တောက်စရာတွေကမျက်နှာမှာရောခန္ဓာကိုယ်မှာပါအဆီတွေစုဖို့အားပေးနေလို့ပါနံပါတ်5ကာဗွန်ဟိုက်ဒရိတ်လျှော့စားပါကူကီးတွေခရက်ကာနဲ့တခြားသောကာဗွန်ဟိုက်ဒရိတ်ပါဝင်မှုများတဲ့အစားအစာတွေကကိုယ်လေးချိန်တက်စေနိုင်တယ်လို့အဆီတွေကိုပုံမူပြီးတော့ဖြစ်ပေါ်စေနိုင်ပါတယ်ဒါကြောင့်မလို့မျက်နှာနဲ့ခန္ဓာကိုယ်မှာအဆီမစုစေခြင်းရင်ကာဗွန်ဟိုက်ဒရိတ်အများကြီးမစားမိဖို့သတိပြုပါအမြင့်တက်များတဲ့အစားအစာတွေကိုအဓိကထားပြီးတော့စားသုံးပေးပါ